တော့အဲ့ဒါသူပိုင်းဆိုင်တဲ့နေရာပေါ့ဖခင်ကပထမဆုံးဖခင်မဖြစ်မီကပ်ဖို့အတွက်စွမ်းကိုရန်ရှက်ပြုတ်ခဲတဲ့နေရာသူအိမ်နေရာပေါ့သူအလုသမာနေတဲ့အဲ့ဒါကပ်ပြီးမှာမျက်စာပြောင်းအောင်မှာစွမ်းပြေးပွဲน่ะစွမ်းက Aid ညောင်ပွဲရှိတဲ့နေရာဟိုမှာအဒီကဇေဇေဒီပေါ့ဟင်းတုတ်ကြောင်းပေါ့အဲ့ဒီညာဖုံးပွဲပြီမှာဖခင်ကရေပိုက်ပြေးပြီမှာအဲ့မှာရွှေခွက်တွေဗားတွေအလုံးမျိုတဲ့ခါဒီဘက်ပြီမှာဒီမှာဥရုလကပ်တဘနာဒီကပ်တဘခရကပ်တဘနေခဲ့တဲ့ဒီတိုးအဲ့ဒီအချိန်မှာ ဖះရပြပြမှာတန်လတည်တယ်ဖះမှာဖြစ်ပြတည့်ရနေသွားတယ်နော်အဲ့ဒါလေးကိုနေပိုင်နေပိုင်လည်းပဲဥစံရှောက်လာမှာပါဟိုအဲ့ဒီဖြတ်ကောတော့ချီချင်ချောင်းအောင်มาဆိုတော့မသွာနိုင်ဘူးဗောနော်အောက်ရပြအဲ့ဒါနေပိုင်ကိုဆွမ်းစားပြီးတိုင်ရှင်ကြာမှာအရှင်ရမနိုင်မယ်ဆိုရင်နော်တစ်ခေါက်လောက်လာပြီးတော့အင်ရနိုင်တယ်အခုမနေ့ပိုင်းမှာတော့ဒါဖူးပြီးတော့ဥစံတို့ဟိုဘက်ကတௌတိယမောင်စံမြင်းရှိတ်စုပ်လှူပြီးတော့ဖះမာဘောကြီးကိုကြွားတဲ့လမ်းကြောင်းအဲ့ဒီကနေပြီးပြီးပူဇော်มาဗောနော် ရောက်ပြည်သားပရိသတ်အန်ဆန်ကြာပြီနော်ကဲကိုရနေအာလုံဦးဇဏပြည်သားတွေအာရုံပြလိုက်ပါအခုဦးဇဏတို့ရောက်ရှိတဲ့နေရာဌာနစီလွန်ခဲ့သောနှိုက်ပေါင်း2600နှစ်တ็จကျော်600ခန်းလောက်ကမြတ်စွာဘုရားမာဘောဓိမှန်တဲ့တော့မကြွမိကလေးဒီနေရာမှာခိတ္တခဏနားခဲ့တယ်ခိတ္တခဏနားတယ်ဆိုတာဒီနေရာမဟုတ်ပါဘူးဒီဘက်အရှင်းဘက်ကိုကြည့်လိုက်လို့ရှိရင်တော့တိုးအုပ်ထင်းမှာ မြန်မာဟောဇေဒီပုံစံပြောတဲ့အမှန်ကဘောဟိန်းတုတ်ဟိန်းတုတ်အိန္ဒူတွေပေါ့လေပိုင်းဆိုင်ထားတဲ့နေရာဌာနအဲ့ဒီနေရာဌာနမှာညောင်မင်းကြီးရှိခဲ့ပါတယ်အဲ့ဒီညောင်မင်းမှာမျက်စောဗျာတုတ်ကရစရိယာကြံ့ကြံ့ကျိုးကအထौ့တဲ့နေရာဌာနကနေပြီးတော့မနဲ့ကဆုံးလာပြီအာယုံမတက်မီလေးမှာရှော့ပြီးတော့ဒီမှာလမ်းလျှောက်လာတယ်ရောက်ပြီးတော့ဆောင်းဘူးပဲတဲ့နေရာတော့ပဲဒီလိုတတ်မှတ်လိုက်ပါအဲ့ဒီနေရာဌာနမှာနေတဲ့အခါဒီကသုဇာတအမျိုးသမီးကသူတို့ကညောင်မင်းမှာသွားပြီးအမြန္တသုပိုင်တာနော် သသုပိုင်တော့အဲ့ဒီနေရာဏကသူ့မှာဒီယတ္တသရောသားဆိုရဲအမျိုးသားတရားអောဘောလဲကလေးတရားရခဲ့တယ်အဲ့ဒါကြောင့်ဒီညောင်မယ်ကသူ့ကိုသသုပေးတဲ့ night သူတော်ကောင်းများနေတဲ့နေရာဆိုပြီးတော့အမြဲတမ်းသွားပြီးတော့သူကဆွမ်းကပ်တာဆွမ်းကပ်တဲ့အချိန်ကြောက်မြတ်စွာဘုရားကလည်းအယိယရတဲ့နေရာထာကြည့်တဲ့အခါအဲ့ဒီညောင်မယ်အောက်မှာပဲအဲ့ဒီကကမထန်တရားပွားများကျို့အာထဝီနေသူစားတာကလည်းပဲအဲ့ဒီညောင်မယ်ကိုလာပြီးတော့ပူဇော်ဖို့ဆိုပြီးလာတဲ့အချိန်မှာဘုရားအလောင်းတော်ကြီးကိုသူကတွေ့တယ် သူတို့ယွာကသိတဲ့အတိုင်းပဲအမတန်မအယုတ်ဆုံးတဲ့ယွာမျက်စွာဖုရားကအမတန်30တဘဝသားမဟာပရိသ္သလက္ခဏာရှိတ်စေသားလက္ခဏာတွေတက်နေထားပြီစွာကြွားတော်မူတဲ့မျက်စွာဖုရားအလောင်းကိုကြွတဲ့ကလူသားမှမသိဘူးဒါအေကန္တငါ့ကိုသတ်စုပေးတဲ့ညဝင်ဆောင်၌ပဲဆိုပြီးအဲ့ဒီမှာခါတိုင်းတော့မဟုတ်ဘူးပါလာတဲ့ရွှေခွက်မှာတစ်ခါတည်းအပိကလှူလိုက်တယ်အဲ့ဒီနေကဟမ်အဲ့ရွှေခွက်မှာပါလာတဲ့ဆွမ်းကိုမဖုံးဝဲမိအကခံပြီးတော့မျက်စွာဖုရားကဟိုဘက်ကနေရင်စရာအဲ့နတ်မ ရေတတ်ပြီရေတတ်ပေပြီမှအဲ့မှာဆောင်းမုံပေးတယ်ဆောင်းမုံပေးတဲ့နေရာလေးရှိသေးတယ်ပြီးမှအဲ့ဒီမှာရွှေခွက်မျောတဲ့နေရာဌာနဆောင်းမုံပေးသေးတဲ့နေရာနဲ့ဒီကမြင်နေတဲ့ဒီဘက်ကတူအုပ်ကြီးထင်းမှာဖယားရှင်ကနေတမ်းပြီးတော့တနေ့တာကာလပတ်လုံးကမ္မထေရအာထုပ်တယ်ညနေပိုင်းနိဝင်ခါရီအရှင်ကြာအမအဒီကနေပြီးမှဒီဘက်ကိုသွားတယ်ပုဒ္ဓိယမောင်းစင်နေတဲ့နေရာဒီကနေပြီးဆိုအလုံးလေဖာလုံးတော့ဦးဇင်းတို့သွားလိုက်လို့ရှိရင်အဲ့ဒီမှာပုဒ္ဓိယမောင်းစင်နေတဲ့နေရာမြက်ရှိစုပ်မြက်ထန်ကလပေါ့နော်သူကနေပြီးမှ မြတ်စွာဘုရားကိုမြဲရှိဆုပ်လူလူမင်းမှာညနေဝံခါနေ့အချိန်ကြမှာအနော်မသာန်ကန့်ရံကိုဖျက်ပြီးတော့မာဘောရီမှာနေကဥစံတွေရောက်ခဲ့တဲ့နေရာအဲ့ဒီဌာနသောကြွားတော်တယ်ဇာလန်ကတော့ဒီနားမှာအဲ့ဒီလိုပဲဒါဘုရားမဖြစ်မီပေါ့ဘုရားဖြစ်ပြီးတဲ့အချိန်ကြပြန်တော့လဲဒီနေရာဌာနသီတိုက်မိတဲ့ရှင်ရံတော်ရဖို့အတွက်ပထမဆုံးဆွမ်းကပ်လိုက်တဲ့နေရာဌာနပဲဆိုပြီးတော့ဥရဝလာတိုးကိုမြတ်စွာဘုရားမိန်ကတော်ကနေပြီးတော့ပြန်ကြွားလာတယ်ဒီကိုပြန်ရောက်လာတဲ့အချိန်သိ ပါတကရတရား၃ခုမိင်္ဂလာမှာဝါကပ်ပြီတော့တစားမုံးလာပြင်းနေမှာဒီတိုးအောက်ကိုပြန်ရောက်တယ်ဥရလာတော်ဒီဒုက္ခရာစီရကျင့်တဲ့နေရာဌာနလေးဟုတ်တယ်ပိုက်မီလာရွှေညာတော်ကိုရဖို့အတွဲဆွမ်းကပ်လိုက်တဲ့ဒီသူဇာဓာတ်တို့ဒေနာနေကုန်းကဆွမ်းကပ်လိုက်တဲ့ရွာလေးဖြုတ်တယ်အဲ့ဒီနေရာဌာနမှာဥရဝလာကတ္တဘာနရိကတ္တဘာဂရာကတ္တဘာဆိုတဲ့ကတ္တဘာညီနောင်ကောင်းဆောင်တဲ့ယဟန်တို့ရသစ်တထောင်တို့ကားလေးပဲသူတို့ကောင်းအကျင့်ကိုကျင့်နေကြတယ်သူတို့ကောင်းကျင့်ဆုံးမြင်တရားထုရတဲ့အကျင့်တော့မဟုတ်ဘို့အဲ့ဗနာခေါင်းပေါင်းပါပါအတ္တကိလမထအကျင့်တိကိုကျင့်ပြီးတော့ သူတို့နေကြတဲ့ပြိတ္တတွေကိုမြတ်စွာဘုရားကမှန်ကန်သောသစ္စာတရားကိုဟောမယ်ဆိုတဲ့ရွေးရှင်းနဲ့ရောက်လာတဲ့နေ့သည်မဟာသင်္ကရိုက်တရား၃ခုဖျားပြပြီးတဝါရယပေါ့နော်သာဆောင်မလာပြနေပါဒီတူအောက်တို့ရောက်တဲ့အဲ့ဒီတူအောက်မှာဘယ်လဲယင်ကတ္တဗာညင်တော်ကောင်းဆောင်သောပြိတ္တထောင်တို့ကိုတကောပြာရိယာပေါ့356မြောတီတိပြသတော်မူပြီးမှမြတ်စွာဘုရားအပေါ်မှာကြည်ညိုတဲ့စိတ်ဖြင့်ပြပြီးမှလဘေယျာမှာမယံပန်းဒီဘုရားတော်တန်တိကေပပ္ပစေလဘေယျာမှာဥပသံပဒတပိရိုးရိုးသီရှန်တော်ဘုရားရဲ့ပါမနာထင်းမှာ ရှင်ရဟန်းဖြစ်ကိုရံ့လိုပါတဲ့ဗျာလို့အလုံးရဟန်းဖြစ်ကိုတောင်းပန်ကြတယ်ရှင်ဖြစ်ကိုတောင်းပန်လို့မြတ်စွာဘုရားကအိတာဘိကုစတရတမြတ်မစတိသမာဒုက္ခသာအန္တကိရိယာရလိုအိဟိဘိကုစာတန်းပြန်အမိပေးပြီးမှရှင်ရဟန်းပြုခဲ့တဲ့သာသနာတော်မှာမိင်္ဂရာုံမှာယဟန်း၆ကြိတ်ပြီးတော့ဒုတိယမြောက်ယဟန်းတို့ပရိသတ်တထောင်သာသနာထေသူရောက်လာတဲ့နေရာဌာနကြီးကမြင်နေရတဲ့အဲ့ဒီတိုးအောင်နေရှိတဲ့နေရာဌာနအဲ့ဒီနေရာဌာနမှာမြတ်စွာဘုရားကနေ့ဆိုင်နေ့တိုင်းနှစ်လတိုင်တိုင်ဗရန်သုံးပြီးတော့တရားပြတယ်နောက်ဆုံး ကြရတီတကြောက်ရှာမှာအာရိတပရိယာသုတ်တန်ကိုဟောပြီးပါတရားထုကိုရကြတယ်ဒါတွေအနံကိုသင်ကြုံပြီးတော့ဥဇန်တို့လက်ိုလ်ရှိတာပါเนาะဒီနေရာကသုဇာတာပထမမိနေခဲ့တဲ့နေရာအသောကပြံကြီးကဟိုတုန်းကကြောက်စာဒီဘားတွေလုခဲ့တယ်နောက်ပိုင်းမှာဖြည့်ဆည်းခိုင်းရတယ်လို့ဥဇန်တို့သိရပါတယ်ဥဇန်တို့တော့မမိလိုက်ပါဘူးပမိုင်းကိုဖိုက်ကြည့်တဲ့အခါမှာဒါကြောင့်ဣနိယာဌာနဒီမြတ်စွာဘုရားတိုက်မိတာချွေးညန်းတော့ရရှိဖို့အတွဲပထမဖုံးပေးတဲ့သွမ်းကိုချက်ပြုတ်လှူတန်းတာတဲ့တဂမကြီးတော်သုဇာတာ နေထိုင်ခဲတဲ့နေရာဌာနဒီနေရာဌာနမှာပဲအကောင်လုံးရှက်ပြုတ်တယ်ဟောတော့ငါတော့ဦးစံတော့ကြားဖို့တလို့သူကတခြားဥယျံချန်ထဲကထွက်ပေါ်လာတော့အတိနိုင်နေနဲ့ရှက်ပြုတ်တာမျိုးမဟုတ်သူ့မှာသူဟာသူလေယာစိုက်ခန့်နေဥယျံချန်ထဲเนาะဒီထဲကပဲအားလုံးသူတို့ရှိတယ်အဲ့ဒီထဲကနေရာနေဘုရားရှင်ပထမဆုံးတိုက်မိတာရှင်ဉာဏ်တော်ရဖို့အတွက်စက်ကဘောအတိအနအရွက်တွေအားလုံးကိုဒီချန်ထဲကဒီထဲကလာတဲ့နေရာနေအကောင်လုံးရှက်ပြုတ်ပြီးတော့ကဲခဲ့တယ်တကယ်ကတ်တာကဒီကမြင်နေတိုးအုပ်ဥမဇေတီပုံစံမျိုးနဲ့ွှန်ထွက်နေတယ် အဲ့ဒီနေရာဌာနမှာပဲသုဇာတာဆွမ်းကပ်နေတဲ့ပုံပုံနဲ့တကွတွေ့ပါလိမ့်မယ်။အဲ့ဒီကပြီးမှဆွမ်းဖုံးပေးတယ်နော်။ဒီလောက်ဆိုဇန်လအလုံးလေးပါပြီ။ခိုင်ဦးစန်းတို့ရောက်တုံရောက်ခိုက်ဗုဒ္ဓရအောင်နာပီတိဖြင့်ပူဇော်ကြရအောင်။မယံပါတေ။သံသာရဝတ္တဒုက္ခတောဘောစနထာယဣမံသေတိယံပူဇေပါတပည့်တော်တို့သံသာရဝဆန့်ရမ ဖတ်မြောက်ပါရခြင်းအကျိုးငါမြတ်စွာဘုရားဒုက္ကရစရိယာ၆၌တိုင်တိုင်ကြံ့ကြံ့ကြိုးကောက်အာထုတ်ခဲ့သည်ဥရဝေလဒုက္ကရစရိယာ lain ကုတော်နဲ့တဇတ်တိတကြောတဲ့ရှိသောဣနေယဣဓာဏ၌သူဇာတာသရေသမင်းကိုတန်ရှက်ပြောက်လူတ္တအာသော သမ္မောဇဉ်ကိုရွှေခွက်နဲ့တကွအလူခန်းတော်မူ၍နေတိုင်းစရာမြေက၌ရေသက်ပေပြီးတဲ့နောက်ထိုဆွမ်းကိုနေမအနေမဝတ်မတည်မီဖုံးပေးတော်မူခဲ့လေပြီ။ဖုံးပေးတော်မူပြီးတဲ့နောက်မြန်ဝထင်ထဲတွေ့မြင်ရသည်အရှိဖဲတိုးအုပ်တန်း၌ဥရဝေလ သင်္ခမ်းကြောင်းရှိယာထိုသင်္ခမ်းကြောင်း၌တနေ့တာဘာလတနေ့တာဘတ်လုံးမြတ်စွာဘုရားသည်ကမ္မထံတရားကြိုးစားပွားများအာထောက်ခဲ့ဤထိုမတဖာနေမဝင်မိထိုသင်္ခမ်းကြောင်းမှာခြေချခေးဖြင့်ကြွလာပြီလရဲ့ယခုသုဇာတာသထေသုဇာတာသထေသမိနေထိုင်ရာအင်ငယ်ဟာမ มันน่มาเวนภาลงยอะต้องภาลงฮะชีต้อนียาฐานาไหนบดียาบองเสนลูดังอาดอยาเชยสกลูกามีมาตายย์เย่เนเรนสรามเย่กอันน่าเฟะสุดที่เด็กแคนาบีเลยนมันเนื้กะเดบโดดุผู้ดยขียาตอมาบอดีเป็นอาตอ အလောင်းတော်ဃောရမကျွာမြတော်မူခဲ့လေပြီတောဘောဓိပင်အောက်မှာပဲအာနာပါနသတိဘာဝနာဖြင့်သမာဓိဘာဝနာထူထောင်ပြီး၍ကြံ့ကြံ့ကျောောက်အာရုံသိင်္ခာဝဲနေမဝဲမီဒေဝပု္ပတမဟုဆိုအပ်သောမနယံကိုပါရမီတော်လက်နက်တော်ဖြင့်အနန္တယူခဲ့လေပြီ သေလတပါတရားဘောနာနှလုံးကျဲ့သွုံဘွားများအာထုတ်ဒီခါညဥရ၌အတိတ်ဘဝတန်ត្រာကဖြစ်ခဲ့မှုသောခန္ဓာအဆိုင်ကိုအဆိုင်အောက်မိန်နိုင်သောပုပ်ပေနိဝါသညာကိုရရှိတော်မူွက်လဲပြီ။တန်းကောင်းညာ၌ဘတဝါတို့ဤသုတိပရိတန်၏ကို အကောင်လုံးသိမြင်နိုင်သောဏ္ဍတို့ဤပတာရဆက်ခုနှင့်တူသောတိဗ္ဗဆက်ခုအပိညာံကိုရရှိတော်မူခွဲလေပြီအာယုန်တက်ခါဤအချိန်၌1900ကိလေသာတို့ကိုဝါဒနာနှင့်တကွပေတိုက်တို့မူသောအရိတမေညာအရိတပေါ်ညာနှင့်အတူတရားအလုံးစုံကိုသိမြင်နိုင်သော ပပညုဒရွှေညာတော်ကိုရတော်မူ၍ဖရာဆန်ဆိုင်ဧကံဖြစ်တော်မူခဲ့လေပြီဤသောအသရှိသောဂုံတော်အနန္တနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားကိုဂုံတော်ထုံမှွားပုံတော်မှန်လျက်တထေသမင်းသူဇာတာဤအိနေရာမှရှိခိုးပူဇော်ကြပါကုန်၏ဤကောင်းမှုသည်ဒုက္ခခတ်သည် เจ้าญิยามาย่านไต่บันโตะมาหยอกหยอกออโอ่สอนไหนดิဖြစ်ပါစေตริဤကောင်းမူဤอภောภากะโกอမึ่งอผเสียทะมาอมุถะอยู่30ตะบงจินเลยจากုံโตปัตတော်อ้างโดอะญะอะญะเปเวงหงะบายอะญะยาจะอยู่โกไซนัพยาจามะ ချမ်းသာဝမ်းသ ah, ာကြည်ဖြစ်ကြပါစေတော့အလုံးကြာကြာသမြအမြအမြအမြယူတော်မူကြပါဘာကုံတော်တာဓုတာဓုတာဓုအလုံးကြာကြာသမြအမြအမြအမြယူတော်မူကြပါဘာကုံတော်တာဓုတာဓုတာဓု အလုံးကြာကြာသမြအမြအမြအမြယူတော်မူကြဘာကုံတော်တာတုတာတုတာတုအဲ့တော့မနက်ပိုင်းမှာတော့အရှင်ကလည်းသိမရဘူးဒီကဦးစင်တို့နှစ်ပတ်မတ်တန့်တဲ့ဓာတ်ပုံရိုက်ပြီးရင်တို့တို့ဟိုဘက်နော်ပြည့်ရှေစုပ်ဆက်ကလူတန်းတဲ့နေရာမှာကားအလန်းကလည်းပျောက်နေပါတယ်နော်ဒီဘက်ကတော့ချင်းချင်းသွားမှာကားနဲ့လည်းသွားလို့မရသေးဘူးညနေပိုင်းအရှင်ရရင်ဒီဘက်ကဦးတို့လာလိုက်ပြီနော် အဲအခုမြင်ရတဲ့နေရာကတော့ငိုကတော့ဥစံပထမတစ်ခေါက်လာဒုတိယတစ်ခေါက်လာတဲ့အတင်းအောင်ဘာမှမလုပ်ရသေးဘူးဒီအုပ်တွေကနောက်မှလှုပ်ထားတာရှင်အောင်အတုလှုပ်ထားတဲ့ပုံစံမျိုးဆန်းဆန်းပေါ့မူလအုပ်တော့မဟုတ်ဘူးเนาะတောတော်တိတိဒီမှာအာသောကပြန်ကြီးကကြောက်စာနဲ့တောက်ကတိတိကြကြလှုပ်တော့ခဲ့သီးတို့ကြောင့်ဒီနေရာကတော့သရေမင်းသုဇာတာရဲ့အင်္ကေဟာနေရာဒါလောက်ပဲဥစံတော့ပန်းလို့ရပါတယ်เนาะအဲဒီကဆိုက်ပြီးတော့ကြွားရင်သရေမင်းသုဇာတာကတခြားလေးခွန်းကထွက်တဲ့ဟာတွေကိုမစားမတော့မပြုတ်ကိုပိုင်တဲ့သေးကထွက်တဲ့ဟာတွေပဲ ရှက်စာပြုတ်တော့ခဲ့တဲ့တက္ကမကြီးဖရာကိုကတ်တဲ့ခံမာလေးပဲပထမဦးဆုံးဖရာပြိမိနိမကတ်တဲ့ဆွမ်းသည်ဒီလေးမြေရေမရှိကထွက်ပေါ်လာတော့အဟာရတွေ ਨੇ ကိုယ်တိုင်ရှက်ပြုတ်ပြီးတော့ကိုက်ခဲ့တယ်ဒီလောက်ဝေးအာရင်ပြုလိုက်နော်ကိုင်ကိုကျွန်တော်မှတ်တမ်းတက်ပုံလေးဦးဇင်းတို့ရိုက်ရအောင်ရိုက်ပြီးတော့ပြန်ပြီးကောက်ဖို့တက်ဟောဝဆန်ရေမသူစိရေထွက်မြောက်ပါရခြင်းသူနာပါရအကျိုးငါအကျိုးငါရက်စွာဖရာရက်စွာပြုကရစရိယာကျောက်လိုက်တိုင်တိုင်ကျောက်လိုက်တိုင်တိုင်အကျိုးကော အတူကြည်သည်အတူကြည်ပူရွေလာပူရွေလောကရာစရိယလောကရာစရိယမိုင်အန်ဒိုနဲပစတိပစတိကျိုးတဲ့ရှိသောကျိုးတဲ့ရှိနေရဣန္ဒိယ၌ဣန္ဒိယ၌သာဒါတရေသမေသာဒါတရေသမေပိုရန်ချက်ပြုတ်ပိုရန်ချက်ပြုတ်လိနာအပ်သောသအပ်သောဘောဇံကိုစမောဇိကွဲ့နဲ့တကွရှင်ကွဲ့နဲ့တကွဘူခန့်တော်မူ၍ နေရံစာမိကွနနေစာမိကွနရက်ပဲပြီးတဲ့နခြေသက်ပဲပြီးရဲ့နဘောဆွန်ဘောဘောဆွန်ဘောနေမအနေမတ်တယ်မီအနေမတ်တယ်မီဘုန်းပေးတော်မူခဲ့လေပြီဘုန်းပေးတော်မူခဲ့လေဘုန်းပေးတော်မူပြီးတဲ့နဘုန်းပေးတော်မူရဲ့နရောဝထင်ထင်ရောဝထင်ပြည့်မြနေရသည်အိရိယတရားရှိဖက်ရှိဖက်စောဥဒ္တန်၌ဥဒ္တန်သူရဝေလဤသို့ဆาศီသောဘုံသောအနန္တနဲ့ပြည့်စုံတော်မူသော เยสวามพญาကိုဘုံတော်ထောင်းဝန်းေဝကာကတ်သိจุญิยาမသတိဗန်သုံးထေောင်ရောက်အောင်ပူဆောင်နိုင်သည်ဘာစေတည်းစီတိချမ်းသာဝိပါကြသည်တစ်ကြပါစေတော့ာလယာယာမဆေအမြတ်ယူတော်တိကြ အဲလိုသွားတယ်နေလာတယ်သူတို့ဘာတွေအားလုံးအဲဒီဆောင်ကန်တဲ့ညွှန်ပြတယ်နေရာရောက်နေနေရအောင်နော်တို့အရာရောက်တယ်နေရာမှာတို့ပါတယ်ညွှန်ပြတယ်ဒါအဲလိုပုံစံမျိုးပိုပြီးရောက်နေတဲ့နေရာလေးအဲကောင်ပုံစံမျိုးပိုရကရရအောင်ရောက်တယ်ပါနေရတယ်စပြုံးနေတယ်ဟုတ်လားတက်တာတက်တာပုံမှန်အနေအထား မင်းကစကောင်းတဲ့လူတဲ့